ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။တိုင်းတာဒေမန်ချန်နယ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့တိုင်းကောင်းကင်မှာကျိန်မင်းသခင်ရဲ့အပန်းရှိကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ဘာကိစ္စနဲ့လာကြတာလဲ။ဟိုကိစ္စပဲမဟုတ်လား။မမမင်းရဲ့နေခိုင်းသားနဲ့ဦးတည်ဆုံးရတဲ့ကိစ္စကိုရှောင်းလင်းကျောင်းတော်ကတာဝန်ယူရမယ်။တရားခံကိုဖမ်းပေးရမယ်လို့သူတို့ကတောင်းဆိုပါတယ်ဆရာတော်။ထောင်ရင်ဆရာတော်ကမင်းပြန်သွားသူတို့ကိုခဏလောက်စောင့်ကမ်းလိုက်ဒီမှာအရေးကြီးတဲ့ကိစ္စတခုဆောင်ရွက်နေကြအောင်လည်းရှင်းပြလိုက်တရင်ပို့သူကိုတော့ကထုံရင်ဆရာတော်ကိုလက်အောက်ကြီးရှိကိုပြီးတော့ပြန်လည်ပြေးထွက်သွားပါတယ်ထုံရင်ဆရာတော်ကရှင်ရက်ကိုကဲတကလေးပြစ်တကတိုက်တော်နဲ့ဝင်ပါဂိုင်းချုပ်ဆရာတော်ကြီးကတွေ့ခံပါလိမ့်မယ်ရှင်ရက်ကထုံရင်ဆရာတော်ကိုလက်အောက်ကြီးရှိကိုပြီးတော့ပြစ်တကတိုက်တော်တွေကိုဝင်ပါတယ်တိုက်တော်တွေမှာဆရာတော်ကြီးတစ်ပါးကတင်ပလင်ကိုထိုင်နေတယ်ဆရာတော်ကတက်တော်ကြီးလာပြီလက်ခွန်ကြီးတွေတောင်မှအီတွဲနေတယ်ထုံရင်ဆရာတော်ကအဲ့ဒီဂန်းချုပ်ဆရာတော်ကြီးနေမလန်းမကန်းနေရာကနေကျွတ်ကျွတ်ရွတ်ရွတ်ထိုင်ပြီးတော့ရှိခိုးပါတယ်ဆရာတော်ပြစင်ကြုံလူထူးစားလေးဦးရဲ့နောက်ဆက်တစ်ဖက်ရှင်ရက်ကဆရာတော်ရှိကိုရောက်ရှိနေပါပြီရှောင်းလင်ဂန်းချုပ်ဆရာတော်ကမျက်လုံးဖွင့်ကြည့်တယ်တကားလေးကလူထူးစားလေးဦးရဲ့ဘဲထဲကဘသူတပည့်လေးတပည့်တော်ကလူထူးစားလေးဦးရဲ့အကိုကြီးဖြစ်တဲ့ရှင်ကြီးရဲ့သားပါဗျာ။အော်ရှင်ကြီးရဲ့သားကိုဒကာလေးရဲ့ဖခင်ကအတော်လေးကြော်ကြတဲ့တိုင်းသူရဲကောင်းဝင်။သူရဲကောင်းရဲ့သားကဘာဖြစ်လို့ရှောင်းလင်းကျောင်းတော်ကိုလာစော်ကားရတာလဲ။ရှင်ရဲကရှောင်းလင်းကမ်းကျုံဆရာတော်ကြီးတေးကြနားလေသွားစီဖို့ရှင်လင်းလျှောက်ထားရပါရဲ့။ရှောင်းလင်းကမ်းကျုံဆရာတော်ကြီးရဲ့ဘွဲ့အမိကထုံဝိဖြစ်ပါရဲ့။ထုံဝိကတိုင်းလောကရဲ့အရေးကိစ္စကိုကိုယ့်ကိစ္စလို့သဘောထားတဲ့အတွက်ကျုပ်အများကြီးလေးစားပါလေဒါပေမဲ့ဒကာလေးကျောင်းရှိမှာပြုတ်လောက်ခဲ့တဲ့ကိစ္စကတော့ရှောင်းလင်းကျောင်းတော်နဲ့မင်းရဲ့နေကိုင်းရံမီးပွားအောင်လုခဲ့တဲ့ကိစ္စဖြစ်နေပြီထုံရင်ဆရာတော်ကဖြစ်ဆွဲပြီးရှောက်ပါလေဆရာတော်ပြအဲ့ဒီကိစ္စအတွက်မင်းရဲ့နေကိုင်းသားတွေကဖြေရှင်းချက်တောင်းနေပါပြီတပည့်တော်ခိတ္တဆောင်ဆိုင်ခိုင်းထားပါလေထုံဝိဆရာတော်ကခေါင်းညိတယ်ကောင်းတယ်စောင့်ပါစီရှင်ရက်ကဝင်းလျှောက်တယ်ဆရာတော်ပြဒီတော့တော့ဘာမှစိတ်အနှောင့်အယှက်မဖြစ်ပါနဲ့ဒီကိစ္စကိုတပည့်တော်ဖြေရှင်းပါမယ်တပည့်တော်တောင်းမှန်ချင်တာကရှောင်းလင်းကျောင်းရဲ့လက်ဖဝါးကြောက်ခွေအတိုင်းပညာကျမ်းကိုသာခိတ္တခဏကြည်ခွင့်ပြုတော်မူပါထုံဝိဆရာတော်ကစင်စင်ဆာဆာပြောတယ်ဒီတိုင်းပညာကရှောင်းလင်းကျောင်းတော်ရဲ့အကောင်းဆုံးအတိုင်းပညာရဲ့တော်မဟုတ်ပါဘူးဒါပေမဲ့မိုးကြိုးလက်တီနဲ့လေဝက်တန်လက်ဖဝါးအတိုင်းပညာရဲ့ထက်တော်မညံ့ပါဘူးအခုတကားလေးကဒီတိုင်းပညာကိုတင်ယူဖို့စကားမပြောဘူးခိတခဏကြည့်ဖို့ဇော်တဲတောင်းဆိုနေတော့ဒီကြားထဲမှာတခြားအကြောင်းကိစ္စတခုရှိတယ်ဆိုတာသိချနေပြီရှင်ရက်ကလှန့်သွားပါတယ်တိုင်းလောကအတွေ့အကြုံရင့်ကျက်တဲ့ဆရာတော်ကြီးကရှင်ရက်ရဲ့နိုင်ရင်ကိစ္စကိုဓာတ်တိသိမြင်ခြင်းမရှိပေမဲ့လည်းရိပ်ဖန်းတန်ဖန်းမှန်းဆနိုင်စွမ်းတော့ရှိပါတယ်တေတော်တဲ့ဆရာတော်ကြီးပဲဒါပေမဲ့ငါကလုံဝတ်ချက်တွေကိုထုတ်ပေါ်ပြောလို့တော့မဖြစ်သေးဘူးရှင်ရက်ကစိတ်ထဲကကြိတ်ပြီးတော့ပြောနေမိပါတယ်အတန်ကြာမှဆရာတော်ကြီးဒါကတော့သူ့အကြောင်းနဲ့သူပါတပည့်တော်နေနေကတော့ရုံလုံးမပေါ်ခင်ဘာမှအသိပေးခွင့်မရှိသေးပါဘူးတပည့်တော်ပြောနေတာတခုတော့ရှိပါတယ်အဲ့ဒါကတော့အခုတပည့်တော်ဆောင်ရွက်နေတဲ့ကိစ္စကတိုင်းလောကကြီးပျက်စီးရပျက်စီးကြောင်မဟုတ်တဲ့အကြောင်းပါပဲရှင်ရက်ကတိုင်းလောကကြီးကိုဒုက္ခပေးနေတဲ့မင်းရဲ့နေကိုင်းကိုဖြုတ်ခွင်းဖြစ်ဖို့ကြိုးစားနေတဲ့လူပါဆရာတော်ရဲ့လက်ဖဝါးကြောက်ခွေတိုင်းကျန်ကိုခိတ္တခဏကြည့်ခွင့်လိုက်တပည့်တော်အထက်မင်းရဲ့နေခိုင်းကိုဖြိုခွဲဖို့ကိစ္စမှာအင်အားများကြီးပြည့်ဝသွားမှာဖြစ်ပါတယ်။ထုံဝိဆရာတော်ကြီးကခေါင်းတစ်ဆက်ဆက်ညိတ်ပါတယ်။တယ်လေတတိကောင်းပါလား။မပြောမဖြစ်တဲ့အကြောင်းတွေရှိနေတယ်ဆိုရင်ကျုပ်ကအတင်းကျပ်မင်းမနေတော့ပါဘူး။ဒါကလည်းအောင်မြင်ပါစေလို့ပဲဆုတောင်းနေပါတယ်။ဆရာတော်ကြီးကစကားဆုံးတာနဲ့သူ့လက်လန်းမီတဲ့စာအုပ်စင်ကစာအုပ်ပပလေးတအုပ်ကိုလှမ်းဆွဲယူလိုက်တယ်။အဝါရောင်ပိုးရလေးနဲ့အဲ့ဒီစာအုပ်ကိုဖုံးအုပ်ထားပါတယ်။ဆရာတော်ကစာအုပ်ကလေးကိုရှင်ရက်စီကိုလှမ်းပေးလိုက်တယ်။ဆရာတော်ကြီးရဲ့မျက်လုံးတွေကရှင်ရက်ရဲ့မျက်လုံးတွေကိုစူးစမ်းတဲ့မျက်လုံးတွေနဲ့ကြည့်နေတယ်။အေး၊ကျောက်တူရှောင်းလင်းကျောင်းရဲ့လက်ဖဝါးကျောက်ခွေတိုင်းချမ်းထဲမှာကျောက်တူကာယကံမြောက်တတိမပြုတ်မိတဲ့အစွမ်းထက်တိုင်းပညာရက်တွေများရှိနေပြီလားမသိပါဘူး။ဆရာတော်ကြီးကငင်းငင်းညူညူပြောလိုက်ပါတယ်။ရှင်ရက်ကစာအုပ်ကိုရိုသေစွာလှမ်းယူပြီးတော့တပည့်တော်ကတော့အဲ့ဒီလိုမထင်ပါဘူးဗျာ။ဘာဖြစ်လို့လဲဆိုတပည့်တော်ကြည့်ရတာကဆရာတော်တို့ရဲ့အတိုင်းပညာအစီအနှစ်ကိုကိုယ်တိုင်ကြည့်ရလက်ကျင်ရတာမဟုတ်လို့ပါပဲ။ဒါဖြင့်ဒကာလေးကဘာကိုကြည့်မှလဲ
တင်ကိတာအမသားတစ်ခုပါဆရာတော်စိတ်ထဲရှင်းနေတော့ပြောပြရမယ်ဆိုရင်တပည့်တော်ကဒီလိုတင်ကိတာအမသားလေးတွေနောက်ထပ်အများကြီးရှာဖွေရအောင်ပါဆရာတော်တို့တိုင်းချမ်းနေကတင်ကိတာလေးတစ်လုံးကလေကားကြီးတစ်စင်းနဲ့ကလေကလေးလေးတစ်ခုသဘောမျိုးပဲရှိပါတယ်ထုံဝိဆရာတော်ကစိတ်ထဲမှာအတော်ကလေးကျဉ်းနေသွားတယ်အေးဒီသူငယ်ကရှောင်းနေကြောင်းတော်ကြီးတစ်ခုလုံးကိုရောရောတဲတဲပြအောင်လုံနိုင်တယ်လို့အားရစိုးရိမ
nhà sao cũng trai vợ chân là này. Tụi cả, sau này phong độ chỉ để hoài chỉ nào là tụi mày bảo. Ta cho, tụi chỉ lưu lại sao mấy nào cũng chắc chắn mình là đi về. Xe vợ khách cho bây giờ làm gì lại bài. Ai đi ở thế mà, ta xong khu của sao khuê từ lâu hai lâu bị nó chỉ đi. Tụi chỉ ăn mấy sao mấy nào cả, xem xét sao mấy nào không nên phải bài. Khăn ra chẳng mà sao mấy nào không nên gục chân là này. Không nên xét sang ngà. Tụi u gạo này mà khăn hàng tôi lâu bỏ lại. Tôi là nếu là sao mấy nào đi mà. Lớp tình hài thu xa bộ ảnh hì thà. Trời ạ. À trang trang mà. Tôi gặp sao mấy là khuôn này xa cháu yên sức của chị đi. Sao lâu này của tôi lâu trên trí tuyệt đi. Sao ngá lâu nhọc xa lâu của chị lại đi. Sao ngá lâu nhọc xa lâu ngã trông sử dụng xa lâu mà. Tôi gặp. À tên ngá lâu này mà tay muốn nét lại từ lùi nhu. Xoay xoay mềm mềm mắt tá lại bài. À đi chạy mà. Tôi ông nào của tên ngá lâu ngã bà. Trông xa lâu của chế thần mắt tá đi. Tôi gặp. Chống xả lũng của mắt ta bị đổ. Náu thật tôn lý ạ chàng làm bị đổ hẹn lâu bị chi biển đi. À đàn chàng mà, thông huyện xe hà đồ chí của xã ốc của chú tế xoàn chàng bí bài. Tôi cổ quán chỉ nhìn xe hà đồ đi khá, xe hẹp bà của xa nì mẹ mà xe mì bếp chân đi chá đi. À đi chàng mà, xe hà nền cháu huyện bị mà mô lại hẹn đủ đi, đồ bố mong tàn xe chí của chá lì à đi. Xe nhạc à, thông huyện xe hà đồ này thông chân xe hà đồ rì ở nền hồ, à dưới chí ở cây khá lại đi. Xe hà đồ á lông gặp nền hạp chân đi sau này cháu bị mà rồi em mà đang chọc xe con này xe đôi chỉ cháu đi bí xóa thế sao đi bí bây giờ xe đôi nhớ lại mà tiêu xe nhà cả xe đấy mà truyền mình lại đàn đi cháu bị một thợ bị đòi giấy sai một số trả lại đi tôi cả thông với xe rồi chỉ còn lại ông chỉ xí khổ lại đi cái chọc xe rồi gì cô nhìn ra chuyện đã bé rồi cả trong một cuộc nhảy đoạt bà bị cha nói cái sao đi cô rồi đã bé rồi mà nào về thiệt sinh đoạt bà rồi mình thông với xe rồi cả lớp phát của ta nhà nhau bị được mấy giá bà đi thôi ý thông chí này thông chân ở tông ma sao tôi của cháu biển nhau để đi bố với lại giá bà thông xe ở tông ma cả cánh đầu xe ở chỉ của u cha bị điện nào xe nhất của nhà liền kho xong thoa bà đi thông yên xe ở cả tất cả đi anh chị má rồi xe tôi chỉ để cháu đi chơi đi lâu giờ tôi đi lấy bia và tôi xí nhà mà lại tất cả đi vậy mấy ngày này cái nào đi bê bố tôi thấy cả sinh nhật bố của cháu trong cháu đi nhà tê chơi đi sau sau cả tập huấn tân sĩ một tháng, mấy anh đi cái nào thì cháu là nó một đoạn về làm. Mẹ này, cái sao mà chỉ bảo xe rồi, tập bé rồi trên sàn phía trên mà mẹ. Tụi nó xoang cả mà tiêu nó, tập bé rồi cũng mấy nhà gì, à cứ chạy mà, mấy anh đi cái chỗ của anh cháu là này mà ra, thà nó mập chết này mà không, thà số bị là vậy, tập bé rồi này, mấy anh đi cái chỗ của mình cháu đấy, cha này mấy anh đi cái nào thì cũng mình cháu bảo. Tụi nó đấy mà, mấy anh đi cái chỗ của cháu nhà này cái khoe xe này xịn. Thật ra đi mà bỏ xa đi. Xe nhà cả, xe chế mối nhà phát kèm vào đi, ở dưới mẹ sẽ xe miếng xe chú tỏa bị thật ra đi. Xe miếng xe chí đồng hả, mì ảnh đi gái này trên ít phòng xa xa đi lên mẹ lâu, xe nhà cả đuôi đi. Sau này cháu nói ấy, đặc mà chí của phương bí ả đi, xe nhà cả thì hồ trở lại đi. Lưu tâu nhau sẽ đồng hả, chú xu đi. Lấy nhau cả nín đi cây cây xe nề bì, chứ nhau cả nến người khóa bì xe nề đi. Lấy nhà bên này nhau nhận đến hả bà lưu tập bà lưu chú sô đi. Tớ dù lì thoát nì à nè, đi lưu chú bà nì à chèm chạp bà đi. Nên lâu nì gà lì ít sát sàn nè. Tớ rô nèo gà, hú yếu dính xin đù. Chà tèo gà, anh nèo yên chì vô sơ thà đi. Nên lâu ngà rô mê đi tìm chân nì nè. Ê chân xin bà tì đi mê nè thàm yếu chết đi. Tớ yà khăn nà gù gà, bình chào nì nè. Ả lì tông nhà yên xin bà bò mà, mê yì nì bà lưu tập bà nhận nàng này trùi thù mì ảnh nhìn ngay nàng gà chất tìm xì ạ tàn chí này ô hê lại bà đi hê cả mẹ nhận nàng mà phong nàng này mẹ nàng phong ngủ chút lại xa mẹ mẹ thù lễ xóa dễ chí bì mà mẹ ổn tập xe nhạc gà trí tông nhạc của thêm mẹ tế bà thông yên xe rồi ạ thật đi bế xa gà của tôi cứu xài bà đi khám nhá rồi bà thù lễ khám nhá rồi nàng mẹ gọi xem cho bà bì rồi mà chắc nàng mẹ cho mẹ cho tôi sống chạm mẹ xe nhạc gà thay nhìn mẹ hãy còn đi,
没人闹钟嘛，其他人累死了嘛，好啦。哎，俺们六条路上来往，阿苦对话呗。没啊，阿乌娘对面路呗。没事嘛，像你那下贱娘个，没啊不都来听你嘞？像不留你娘来管，没他。现在个俺阿等哪话哩？像不留你娘长长不差。都罗个，难免来来阿个，老乡路都来撇巴哩。阿娘带罗个哪里个？像不留你娘个，多来照应咋哩？这茶都对他嘞，吃的吃个，像不留你娘个。都是把爷阿妹二嫂给我拿开，都是你姑娘三大喜的喽。他手头老家都是撇把爷，他们没听你的，都对他的拢好吧？都是把二嫂给我看母手耶，想不留你老罗个，阿哥没眼你看他的撇那边。现在个想不留你老罗听不对吧？走来么走吧？都也赶走下去，你嘴阿妹被他的，阿中央的个，都过都不为了兄弟们死死吧的。现在个表妹都表来的，哦，看哪路个想不留你难过，这要个看他才提拔的，好的，想不留你难为，这要来玩打娃的，查妹妹，走得过了，看哪路俺也不难没不听，没俺不走嘞，走个现在，来我不敢想不留个，来伢不敢想不留个，这才三个几位，你嘞，走到没有个算命表下了，只讲对比了表下边好了，想不留你难个。高年来吧，这苦苦让妈那边的住了过去，只能让别人送咱一高门。谁爷爷高年嘛，阿弟苦干连连多的，都是的嘛。阿谁们谁随便下去，阿弟莫表嫂的哥，两座当地阿西给的，每年你看的不带里面了，都没咋个那最多给的。阿苦都追的个龙王蛮干的开边，先不留你老娘爷，老马乡里的，因此你我生他都怕。小弟被逼了，直接交家吧的。他看见，正闹过来，说的看见是啊，他听我修改的路吧。他听我妈妈那帮我看见，深夜个他哈哈笑呗。再被收了，他听妈妈把我骗。这个人单枪匹马的小开的路呗。查妹妹，这个过得真累，照样大路高路对难无票。深夜个写下来的，阿里最过了这么没把我骗，真的吗？阿里谁没谁说破解的刚我就骗家没？给拍照，看不到你对比了，谢谢微微这个表妹呢。走嘛，上月下给啥的兄弟嘞？先不留这个，看点啥没吧？讲嘞，每日追的把你白拍了，俺都留娘也难过，好的早上可别在那嘛追的，免得大病不好了。第六个嘛，每日你该拿水来讲的哦，走过来路不都要带烟嘛哩？爸妈妈看谁没来等你，爸妈妈看表叔来的等个。想不留你老呢，本草草路过，想某名字多大出多些的。阿哥也不留个，俺这边很好来的。黑哥，马路路过大多些，门这边阿妹不用，门在那边没有白有阿妹。阿哥也不留呢，你不得想不留路个，找个来等你两年洗家的。阿哥也不留也是个手嘛，你也不留个，这边你可会打开吧？你哥那屋也打开阿哥，俺老偏袒的。深夜个，怕见表表开不的，想不留你娘也早些来厂里过乱耍得体他的。人家买不苦干也罢，来谁过来边甩头为苦干的。想不留你过路个，来是人家甩一个早茶的，说说话了电也比不会嘛，但怪别我站远来家的。谁来着？深夜的了个，想不留你娘的了个，老手多家的，同意，同今年同正路个，带不是转过口味来家的。偷爷碰到这下来怄气不了，想不留你能够卡话表的，想不留你能够来对你拍手改不了，变来卡话表的。这个也想不留你能够，走得够标准的。阿哥也不留个真真妈妈表白的，这样不要给啥作用了，碰到这爸妈会没表白的。没表了没撇步，走着张文新嘛，想不撇的没带着忙。走这个也就该走进的，走着都保住了也是的，他怎么？这个记住带钱开钱的也算，这厂里我多不要带开咋吧？阿哥也不留个小小妹妹的表白，妹妹，走着赶走去啊！都保住个嘞，少年早也没得本领，得越得越疼，没天下不落都保住个嘞。查妹妹，叔叔家边提早些嘛，走着也没人看到你，我得看下嘞。阿来我碰见着个最刚刚的天气，你咋了啦？都保住你这下会没让我打死走了，阿哥你们别走了。看你那路走，我照你比么好啦。
Bajilu mewu caw ya malai. Minggu ngaru ab new mall itu mulu betul botari. Jika mau macam busur luar kah, shawnian caw mau tiap bongchan ni cari. Kau mabe, kau mabe. Shawnian caw ah sangji yang cibio. Macam ni ni ada apa sih ni bi? Jangan kau tuan ni bi bono. Siaya ye, tayo lampion ni sekarang dogli timi tuan pari. Siam belu ni naga, susu sasa pisuari. Tuh yang mau kah, siaya baku jalan lari. Tahu yang siaro pu ada susu canggah lari. Aku yang belu kah, anci bi piori. Kami, mengah shawnian sa, jangan kau meso. Aku ni ni bapa piori yang belu lo, mengu bi apa bi me. Siaya kah, siapa ni? Cukup bapa kau tak beri ni. Cukup. Hari hari sini ni, siang ni cawan ni lama. Tiada ni ni dia mui pakai ni lupa. Kau ni ada siang belum ni aku lama kau yang sibuk. Siang ni kau yang yang sangat beli. Siang belum ni nampak dah dah cili cili cai. Kau ni, banyak lesen lembin lah. Belau sih dah lesu aku ngaruh cime. Memang suan dah lah. Siang ni pungji ni banyak dah lah. Ngaruh banyak dah lah suah sangat cici cai. Ngaruh yang lecah pun aku. Nenek lalu misan cium muka. Aku siang belum kah. Tahun yang siapa aku sabi lo beli apa ni? Tu beli ni sekarang kaya ni. Pungji, dia kah rasa sih lo. Pungji lo lepas bunga terasa pada kaisam lo bay. Nampak dia pun mula terjauh naik no. Jauh tu pun macam ni no. Dia jauh sih mah jauh tu kain ada yang tersohi. Pungji sebab ya tanah beli apa ni? Tahun ini, tahun ini tahun jen siapa lo kah? Atau ada sesa dong ni di dua dah tuan ni cari. Tapi ni, si nak senjai mi lo, dua dah aku tersi ni cari. Shanya ka, belu le, kamyaru cokku dai nai mi la. Shanya belu zi ka, anjay bi biyo wari. Kao zok li, tai pungui miyema ni ni. Satong kwa rene mingu nai mi yai. Ngaru mingu shong bi mi. Shanya ka, tpoh cha toa wari. Tai kao ni, shau cha soa zika diya mi no. Zika mi niya ni, mena satong kwa atre ma mi shong an kuka ma. Shanya ka, shanya belu zi ye zika song na ni lele diya wain dai bari. Shanya belu niya ka li, Nyapu nyapai tadi, saya belum ni nak. Tapi loga adui jauh, tapi buat adui jauh ngan lusa senjat de. Ngeyuade saya juga lama temuji jawa, lalu naik melu tenja bari. Tapi me, degan saya ni tak kejarai ka. Lepas lagu tenja lu banyak orang tui lari. Lepas lagu lambai yang pih bari. Lepas lagu, acam me jauh jauh jem hau jauh tui lari. Saya belum ni nak. Saya lulu ni gua pih ke nyalu le. Tak lama jauh jauh ni, saya cuma lulu saja lihat ni tu, di luar ni luar ke jalan ni, terus di kamera yang saya gaya jam siapa? Aku senyap ni cuma lulu saja lihat ujat di naga, tu si ajar terbaik. Senyap kan? Jadi ni awak jaga show kan cut baik. Di luar tu awak siang ni makan ni luar mah mahuk ba, terus yang lecak ni kan? Mana ni ani? Asyik tampil ni awak licin aja di naga ni, tu kan ada jago, topo memang buat saya gula dia. อะไรเช่นแล้วเจ้าเช้าเมื่อเช้าโซลาเต้ได้กวาดที่เช้าเพื่อมาหาในเมนเตเล่ช่องใดนั่งยามนี้ฉันไม่รู้จีก้าเช้าเย็นยังไงในเช้าวันก็เข้าสวยได้ใครบีโร่ฉันไม่รู้เนี่ยค่ะเช้าเย็นอยากวันบ่ายทำมั่งหูจอยก็เข้าสวยได้ใครดีอะไรเนี่ยอาลุงก็เชื่อจีก้าบ่าเช้าเย็นตั้งเป็นนางก็เก้ามงไปมีอ่ะด้วยจงอาสกันเท่านี้ได้เสียมเสียนายเบ้คันเสียตากระซ้ายาบารีอ่ะแต่อันนี้จงด้วยนายเนี่ย อาจารย์เนี่ยจงด้วยขยายทำไมแม่ป้าไม่ชี้เจนการกางเจนเลยมาป้าเนี่ยเจนี่เจ้าเตะเบิกอ่ะเนี่ยเจนสิลุ่มยาวเกลี่ยทำไมแม่สู้ยากเลยเช็ดเช็ดก้าในยามเนี่ยเดียวได้แค่นี้อ่ะเช็ดไปนะจ้ามีตัวก้าได้คุยเสกไว้โจทย์ไว้ได้เพื่อก้าปูบีหรือเล่นอะไรปูบีเจนแทนอะไรเช็ดจีนี่ใจเอ็นจีอันเนี่ยผมเป็นเจ้าเก่งนาฬิกาได้เพื่อกูจีบีหรือเจนนั่นนี่เช็ดรู้นี่น้องก้าอาจารย์สิ่งก้าได้แค่นี้เลยมาหูปลา ชาวเนียนเสียรู้ดีกันเลยชาวเนียนจ้าอย่างที่กมาจีชิมาเช็ดจีนี่ใจเชียร์ยังมีเสียลุงเงี้ยเลี้ยได้แค่สวยกูแต่อาจจะจีนี่ใจเชียร์ยังก้าเชียร์นั่นแต่จ้าเลยอะไรแต่ที่รู้ตัวก็ตัวที่เบบีฮะขนาดกูก็เล่นชาเลยดิเล่นเสร็จแล้วก็ตัวเนี่ยจะต้องอะไรก็ป่าตัวอะไรอาศัยเล่นชาวเนี่ยจะวิววิ่งแต่เนี่ยตัวอย่างนั้นเชียร์เบก้าแทบจะตัวอะไรสัตว์ก็ชีดว่ามีน้าท่านก็แบบรู้ด้วยเชียร์ยังก้า เนี่ยมันเล่นเช้าเนี่ยก็โอเคที่ไปเลยไปเอ๊ะจะนั่นก็ไม่งูเต้นใจปุ่มนักกว่าเบี้ยกว่าเช่นยังก็เล่นเนี่ยก็เนี่ยมันแค่เล่าสว่าคงท่าอะไรตัวอย่างเล่นเสร็จแล้วก็ฉันไม่รู้จะยังเชื่อว่ากูจะกันให้โจวิ่งด้วยฉันไม่รู้จะยังเชื่อใจด้วย
ဒါပေမဲ့ရှင်ရဲ့ရန်လန်ကစုကနေနောက်ဆုံးသွားပြီးရှမ်ဘလူးငယ်ရဲ့ရှင်ဝါကိုဆောင်းထိုးလိုက်တယ်။ရှင်ရဲ့ပထမလန်တစ်ချက်ကဟန်ပြလန်ချက်ဖြစ်ပါတယ်။ဒုတိယနောက်ပြန်ဆောင်းထွက်တဲ့အချက်ကတော့အဓိကတိုက်ွက်လန်ချက်ဖြစ်ပြီးဒါပေမဲ့ရှမ်ဘလူးငယ်ကရှင်ရဲ့ရဲ့တိုက်ွက်ကိုသတိရှိရှိနဲ့ရှောင်းတိန်သွားနိုင်ခဲ့တယ်။ရှမ်ဘလူးနီနောက်ကရှင်ရဲ့ကိုအထင်သေး
ရှာဘလုံးညီနာရဲ့လက်ချောင်းတွေကလှူရှားသွားတယ်။အနဲ့ရောင်အရာဝတ္ထုတွေကသူ့စီကိုပြေးဝင်လာတာနဲ့ရှင်ရက်ကပူသွားပါတယ်။ဖျားကြီးသူတို့ကဒီလက်နဲ့ပုံတွေကိုဘယ်တော့ကညာနိုင်ထုတ်ထားပါလိမ့်။စင်စစ်ဒီလက်နဲ့တွေကအစိတ်အတည်းမဟုတ်ပါ။ရှာဘလုံးညီနာရဲ့လက်ချောင်းမှာဆွတ်ထားတယ်။တမ်းမင်းလက်ချောင်းဆွတ်တွေဖြစ်ပါတယ်။စောစောကရှင်ရက်တွေးထင်ထားခဲ့သလိုအစိတ်လက်ဝါးပညာကိုတက
ตามนี่เล่าเช้าไม่สบายอ่ะเช่นเดิมมันเพี้ยบ่ตามแม่เล่าเช้าก็จบยาเรียบยากูไอ้เล่าเช้าเนี่ยก็พ่อเช้าหัวด้านนี่นี่เช่นเนี่ยก็ตัวยันเล่าเสร็จแล้วนี่ไอ้ตามนี่เล่าเช้าสุดเด็กก็ใช้ทุบจะได้ไอ้ลุงเดียเจ้าเนี่ยเล่นเนี่ยบุญเนี่ยเพี้ยบไปเช่นเป็นลุงที่น้องนุก้าอีสัสเสียใจตามนี่เล่าเช้าสุดเด็กก็เช่นห้องเนี่ยตัววิววิเพี้ยวเวลาเลยสู้ๆไปเช้าเนี่ยเสียเพี้ยวเวลาเลยเช่นเนี่ยตัวแค่จีจงยา
လက်စစ်လမ်းရဲ့အကောက်ွယ်ကိုထိုးပေါက်ဝင်လာတယ်။ငါတို့သိပြီ။ဒီလိုစိတ်သေးကရေကြောလိုက်ပြီလေ။အဲ့ဒီအချိန်မှာပဲတထန်းနဲ့မိတန်စားရရပြီ။တမနစ်လက်ဆောင်စုံငါးခုကမီးပွင့်ပြီးတော့မြေပေါ်ကိုလွတ်ဆင်ကျသွားတယ်။ရှင်ရက်ကအံ့ဩတဲ့စွာအခဲခတ်လိုက်တယ်။သူတို့ရဲ့တိုက်ပွဲစီးရက်ကိုအရေးတကြီးပြေးဝင်လာကြောင်တွေ့လိုက်ရတယ်။သူဘယ်သူလဲ။သူကငေါ့ကယ်လိုက်တာလား။ရှင်ရက်ကတအံ့တော်ရေရွတ်မိပါရင်ရံဘလူးညီနောင်ကစားအံ့ဆဲဆဲထမင်းလောက်ကလွတ်ကျသွားတာနဲ့ဒေါသပြင်းစွာထွက်သွားတယ်။ကြဲကြွေတကဲ့သို့ပြေးဝင်လာသူကိုဝဲဝဲတောက်တဲ့မျက်လုံးတွေနဲ့လှမ်းကြည့်တယ်။နှစ်ဖက်စလုံးကအံ့အားတက်စွာစောင့်ကြည့်ရသူကလက်မိမဲ့တမက်ချုံးမွေလှပါရင်စက်ကြောင့်နဲ့အရွယ်များသာရှိသေးတဲ့မိန်းကလေးတယောက်ဖြစ်နေပါရဲ့။သူမကအဝါရောက်တိုင်းဝဆုံကိုဝတ်ဆင်ထားတယ်။သူမရဲ့နောက်ဆုံးမှာတော့လန်ရှိတချောင်းကိုချိတ်ဆွဲထားတယ်။သူမကရံဘလုံးညီနောင်ကိုလက်ညှိုးငေါငေါထိုးရင်းနဲ့ရံတွေ့ပါရဲ့။ရှင်တို့ဟာတိုင်းလောကမှာနာမည်တစ်လုံးရှိနေတဲ့လူတွေပဲ။ဘာဖြစ်လို့ဂရိမတီးရတာလဲ။ဘာကြောင့်တိုင်းလောကစည်းကမ်းကိုဖောက်ဖျက်ရတာလဲ။သူတို့ရဲ့လက်နက်ပုံတွေကိုဈာကတားဆီးအောင်များမကသူတို့ကိုလာရောက်ရှုတ်ချနေတဲ့မိန်းကလေးကိုရံဘလုံးညီနောင်ကအစားမတက်ဝါမတက်ကြည့်နေတယ်။အကုန်ရံဘလူးကြီးကခြာတိတ်ပါလိ။နင်းတဲပြီးတော့လဲပေးရားနေရလား။နေကိစားလားဘာဖြစ်လို့ကြားရဲကဝင်းရှုပ်လာတာလဲဖြည့်ရှင်းချက်ကောင်းကောင်းပေးနေတာတော့နေကိုခွက်လုံနိုင်ကိုစဉ်းစားရအောင်မေးညီဖြစ်တဲ့ရံဘလူးငယ်ကကောင်းပါလေနေပါပြောရလေငါတို့ကဘာရင်းများဂရိမတီလို့လေအဲ့ဒါကိုပဲထပ်ပြီးရှင်းပြပါအောင်မိန်းကလေးကတခက်ခက်ရဲပါတော့လေရှင်တို့တကယ်ရဲရတာကျမဒီနေရာရောက်နေတာနေဝက်ရှိနေပြီရှင်တို့နေရာမရောက်ခင်နေရာဆိုပါတော့အဲ့ဒါနဲ့ဘာဆိုင်လဲငါမေးနေတာကရှင်းရှင်းလင်းလင်းပြောစမ်းပါပြောမှာပါရှင်စကားကိုဆုံးအောင်နားမထောင်ရင်ရှင်ဝန်မပြောနဲ့ရှင်တို့ကဟောဒီလူကို73ခွက်ပဲတိုက်မယ်လို့ပြောခဲ့တာကျမနားနဲ့ဆက်ဆက်ကြားခဲ့တယ်ရှင်အကိုရံဘလူးကြီးကဒေါသနဲ့ဝင်ပြောပါလေအေးပြောခဲ့တယ်ဘာဖြစ်လဲအခုလည်း73ခွက်နဲ့ပဲတိုက်တာပဲတိတ်ရင်ရတာပဲဒါနဲ့များတိုင်းလောကထဲမှာနာမည်တစ်လုံးနဲ့ကြောကြားသေးတယ်ခွေးမကလေးပြောမှာပြောစမ်းပြောမှာပါရှင်ရှင်တို့တိုင်းခွက်ထုတ်တိုက်လိုက်တဲ့အချိန်မှာ73ခွက်တတိပြစ်သွားပြီရှင်ရှင်တို့လက်ထဲကတံမဏိလက်ချောင်းစုတွေထွက်သွားတဲ့အချိန်က73ခွက်ကျော်သွားပြီတံမဏိလက်ချောင်းစုပြစ်လွတ်ချိန်မှာထက်တွေ့ရင်14ခွက်များလို့ပြောရမယ်ရံဘလူးညီနောင်ကအံ့အားကြီးတင့်သွားကြတယ်သူတို့ရဲ့တိုင်းခွက်တွေကိုတစ်ခွက်ချင်းပြန်စမ်းသကြည့်တယ်မမိုင်းသူတို့73ခွက်တိုက်ပြီးသားကြပြီသူတို့ကတပြင်းရှည်ကြီးချမိတယ်သူတို့ကိုသူတို့မင်းရဲ့ညီကိုင်းကျုံမှာတပါတခြားဘသူကမှကြောက်ဖို့မရှိဘူးလို့ရံဘလူးညီနောင်တို့ကအထင်ကြီးတစ်ခွဲသားနဲ့မန်တက်နေကြတယ်။အခုတွေ့ရတဲ့စိန်ချုံလူထူးစားလေးဦးရဲ့နောက်ဆက်တစ်ဖက်လေးကိုသူတို့ပြောတဲ့အတိုင်းနိုင်အောင်မတိုက်နိုင်ခဲ့ပါ။ရံဘလူးညီနောင်ကစိတ်ပြက်လက်ပြက်စဉ်းစားနေကြ။ကယ်တင်ရှင်မင်းကလေးကရှင်ရက်ကိုအကင်းပါစွာနှိုးဆော်လိုက်ပါရဲ့။ရံဘလူးညီနောင်ရှုံးသွားပြီရှင်။သူတို့က73ခွက်နဲ့အခုနိုင်အောင်မတိုက်နိုင်ဘူး။သွားစရာရှိတာကိုသွားတော့လေ။ကဲလား၊ကျမလည်းတောင်းအုပ်ကိုဆင်းရမှာပါပဲ။
ရှင်ရက်ကအဲ့ဒီခါကျမှဒီနေရာကထွက်ခွာဖို့တတိယမိတယ်။သူကလမ်းကိုသိမ်းဆဲပြီးတော့ရံဘလူးညီနောင်ကိုလက်သီးနှစ်ဖက်ဆုပ်ပြီးတော့ဂါရဝပြုတ်ပါတယ်။နောက်တော့ထပ်တွေ့ကြသေးတာပေါ့ဗျာ။အဘရောက်တိုင်းဝတ်စုံဝတ်ထားတဲ့မိန်းကလေးကရှေ့ကဥဆောင်ထွက်ပြေးသွားတယ်။အဲ့ဒီခါရှင်ရက်လည်းပြေးလိုက်တော့တယ်။မကြမီရှင်ရက်ကမိန်းကလေးပါရံဘလူးညီနောင်ရဲ့မြေခွင်းကပြက်ကွယ်သွားပါတယ်။ညီဖြစ်တဲ့ရံဘလူးငယ်ကဆက်ပြက်လက်ပြက်ပြောပါတယ်။ဟုတ်တယ်အကိုကြီးကျွန်တော်တို့73ခွက်ပြည့်သွားပြီ။တံမလေးလက်ချောင်းစုတွေပြည့်လွတ်လိုက်တာကိုထပ်တွေ့ရင်14ခွက်ပဲ။အကိုရံဘလူးကြီးကဒေါသတကြီးပြောပါတယ်။ဘာဖြစ်လဲ14ခွက်နဲ့ရံသူတွေလည်းသိတာပဲ။ဒီခွေးမလေးဝင်းရှုပ်လို့။ညီရံဘလူးငယ်ကဒါတော့ကျွန်တော်တို့ကလည်းသွားကျင်းသွားမိတာကို။သူတို့ကရှောင်းလင်းကျောင်းတို့ကိုလှည့်ကြည့်မိကြတယ်။ရှောင်းလင်းကျောင်းတို့ရဲ့တကားကပိတ်သွားနေပြီ။ရှောင်းလင်းကိုယ်တော်တို့ကိုတပားမှမတွေ့ရတော့ပါ။ရင်ဖြစ်တဲ့ရံဘလူးငယ်ကအကိုကြီးကျွန်တော်တို့သွားကြစို့ရံဘလူးညီနောင်နောက်ပြေးထွက်သွားတဲ့အခါအင်ဂျင်ကြီးဝဆန်ထားတဲ့ပိန်ဆောက်ဆောက်လူကလည်းတပါးတည်းပြေးလိုက်သွားပါလေရှိန်ရက်နဲ့ကက်တင်ရှင်မင်းကလေးတို့ကသူနဲ့အတူပြေးပြီးတော့လိုက်မြဲလိုက်နေတယ်ရှိန်ရက်ကပြေးရင်တွေးတယ်ငါကအတော်တုံးနေကောင်းဝင်ငါကိုတံမီးလက်နဲ့ပုံနေရန်ကလော့အောင်ကက်တင်ပေးခဲ့တဲ့မင်းကလေးကိုဘာကျေးဇူးစကားမှမပြောမိသေးဘူးရှိန်ရက်ကအဲ့ဒီအတွေ့ပေါ်လာတာနဲ့အပြေးရလိုက်တယ်မင်းကလေးကဘာဖြစ်လို့အပြေးရလိုက်တာလဲရှင့်။ဩညီမလေးကအကိုကိုကူညီခဲ့တယ်။အကိုကအခုထက်ညီမလေးကိုကျေးဇူးတင်စကားမပြောရသေးဘူး။ဒါကြောင့်အပြေးရလိုက်တာပါ။ကိစ္စမရှိပါဘူးရှင့်။အခွင့်အကြောင်းလည်းကူညီရတာပဲ။နောက်ပြီးအမှန်တရားဘက်ကကူညီရတာပဲဥစ္စာ။ဒါလို့လဲဘယ်ဟုတ်မလဲ။အမှန်တရားဘက်ကရှိပြီမင်း။တချို့ကမကူညီရတာရှိရဲ့လေ။ဒါမျိုးတော့ရှိမယ်မထင်ပါဘူး။ရှင့်ရက်ကရဲလိုက်ပါလေ။ညီမလေးကဒီလိုအတွေ့အကြုံမျိုးရှိသေးဦးနဲ့တူတယ်။စောစောကအကိုတို့ရှောင်းလင်းကျောင်းတကားမှာတိုက်ခိုက်နေကြတာပဲ။ဘဲရှောင်းလင်းဖုံးတော်ကြီးကဝင်ကူရဲလို့လေ။ရှောင်းလင်းကျောင်းတော်ကတစ္ဆာဘဲတော်သားဖြစ်လို့လေ။တိုင်းလောက်ကရဲ့အုတ်ဆောင်ကန်းကြီးဖြစ်ပါတယ်။ဒါပေမဲ့အခုချိန်မှာတော့သူ့လည်းမတက်တာပဲဒီအတိုင်းလက်ပိုက်ကြည့်နေရတော့တာပဲ။မင်းကလေးကပြောပါတယ်။အခုဒီစကားတွေပြောရင်ဒီနေရာမှာတော့မပြောနဲ့။ဟိုဘက်မှာသွားပြောကြတာပေါ့။ရှေရက်ကမင်းကလေးညွန်ပြရဲ့ညာဘက်ကိုကြည့်လိုက်ပါတယ်။ထဲရှူတော်ကြီးကတိတ်သီးစွာပေါက်နေတယ်။သူကမင်းကလေးရဲ့စိတ်ဆက်မှုကိုချီးကျူးမိတယ်။သူတို့ဒီလိုရှင်းလင်းတဲ့နေရာမျိုးမှာရပ်ပြီးတော့စကားပြောနေ။မင်းရဲ့ညီကိုင်းသားတွေနဲ့တွေ့ဆုံပြီးတော့ပြဿနာများစွာဖြေရှင်းနေအောင်မင်း။မင်းကလေးကပြောပြောဆိုဆိုထဲရှူတော်ရှိအောင်ကိုသွားနေပြီဖြစ်တာနဲ့ရှင်ရက်ကနောက်ကပြေးလိုက်ကြတော့တယ်။မင်းကလေးနဲ့နှီးကပ်သွားတဲ့အခါမင်းကလေးစီကကိုသိန်းရက်နဲ့လျာတင်းပြတ်လာတယ်။အသက်19နှစ်ကျော်ကျော်ဆက်ရှင်နေမှာရှိသေးတဲ့ရှင်ရက်ကမင်းကလေးရဲ့အလှမှာအမှန်တကယ်ရှင်မှုမိရှာပါရဲ့ဒါပေမဲ့တတင်းကအတွင်သူ့ဖခင်တေဆုံးမုံကိုပြန်လည်မြင်ရောက်မိတာနဲ့ဆဲကျော်တဲ့အတွေးလေးတွေကချက်ပြောင်ငက်ပြောင်ပြတ်ကုန်ပါရဲ့ညီမလေးတော်တော့ပြီလေဘယ်ကိုဆက်ရှောက်အောင်မလုပ်လဲမင်းကလေးကထင်းရှုပင်ကြီးတပင်းအောက်မှာရှက်လိုက်ပါရဲ့အကုတ်နံပါတ်ကိုအရင်ပြောပါအောင်အကုတ်တက်ထားတဲ့လက်စစ်လမ်းပြင်တာမိုးချိုးလမ်းဝါပြင်တာနဲ့လေဝတ်တန်လဖွားပညာတွေကိုဘယ်ကတည်းကတက်မြောက်ထားရလဲအကုတ်နံပါတ်ကရှင်ရက်ပါအကုတ်ဖေနံပါတ်ကရှင်ရီလေလက်စစ်လန်ရှင်ရီဆိုရင်တိုင်းလောကသားတွေသိကြပါတယ်မိုးချိုလက်သေးပညာနဲ့လေဝတ်တန်လဖွားပညာတက်မြောက်ဖို့ကိုရှင်းပြရရင်တော့အတော်လေးအချိန်ကုန်လိမ့်မယ်ရှင်ရက်ရဲ့စကားကိုကြားတာနဲ့မင်းကလေးကမျက်ရည်တွေတွေးတွေးကြားဆင်းလာတယ်ရှင်ရက်ကအံ့ဩတင်သွားတယ်မင်းကလေးကမျက်ရည်သိရင်နဲ့ဝမ်းနည်းစွာလှမ်းပြောပါတယ်အကိုရှင်ရက်ကိုညီမလေးတို့မမျော်လင့်ပဲနဲ့ဒီမှာလာတွေ့ကြပြီနော်ရှင်ရက်ကမင်းကလေးရဲ့စကားကိုနားမလဲပါအဘဲကြောင့်ဒီစကားတွေပြောတာကိုလည်းသဘောမပေါက်ပါညီမလေးကဘသူများပါလဲဒီလိုမဲလို့စိတ်မရှိနေနော်အိုးစိတ်မရှိပါဘူးညီမလေးကအိုက်ရှိပုံလေညီမလေးပြပြောမိုးတက်မုန်တာအိုက်ရမှာဟေးရှင်ရက်ကတက်သားရုပ်ထုကြီးလိုမျိုးမတုံမလုံးငြိမ်သက်သွားပါတယ်ဒီအဖြစ်မျိုးဖြစ်လာလိမ့်မယ်လို့သူလုံးဝမထင်မှတ်ခဲ့ပါအခုသူရှိမှတွေ့နေရတဲ့မိန်းကလေးကစံချော်လူထုစား၄ခုအနက်ကညီထွေးဖြစ်တဲ့မိုးတက်မုန်တာအိုင်ရန်ရဲ့သမီးလေးဖြစ်နေတယ်မိုးတက်မုန်တာအိုင်ရန်ရဲ့မိသားစုကိုသူသွားရောက်ရှာဖွေစဉ်ကဘလို့အိမ်သားကိုမှမတွေ့ရဘဲအိုင်ရန်ရဲ့အိမ်ကိုမိအိမ်ကြီးကိန်းသားတွေကသိမ့်ပိုက်ပြီးသူတို့ရဲ့ဌာနခွဲပြုလုပ်ထားကြောင်းတွေ့ရှိခဲ့ရတာဖြစ်ပါရဲ့ရှင်ရက်ကအိုက်ရှိဖုံရင်လက်နှစ်ဖက်ကိုရင်းနှီးစွာလှမ်းကြိုက်ပါလေညီမလေးတောင်မကြင်ဘာလို့စောစောလေးကအသက်ပြောင်နေပြီ
Ngaro mau nama kengau lu tuh cara bi. Kata Yesus cina bi ni malih ye. Oh, aku ale. Mau nama cengku ni bi. Bahdi lo Yesus kata jawab ale. Yesus kata soa. Lu cengku mau jawab apa? Sheya kata, wanda ayah kau ni bari. Sheya ni anshi pono kata. Di ni mat uud uud tuh cara ni muzah bi me. Tengsong tu pakai ni ye. Sheni keme muzah. Turukale tekanaji. Sheni keme tuh agi cara bari. Dajau. ตัวก็ตัวละก็ตัวก็เขมรเชนี่จะสกัยทามิจารีทามิไม่อาจารย์จะกัยทามิเดียกขามารอถ้าเกิดเราเพื่อตัวดำมาโดนสะดุดเพื่อตานี่ปูดูเชนเพื่อลาบีชาวยามีหลอดเลือดก็ล้มมิจารีอันชีพอย่างนั้นก็เป็นตัวอย่างเช่นตานัวบารีอาจารย์จะมาเชนยังก็เป็นสัตว์ที่สกัดเจ้าบารีนี่มาลีชาวเล่จังดูสิมากาเกลเล่นเป็นสังหากุกุใช้ทุนอะไรกันกากูรู้ไม่ใช่ไหน ตัวดีลุบจะขนาดไหนไม่รู้ลงว่ามันโยนเล่นเกมไม่รู้อะไรงาคู่กับงาไม่ใช่ไหนกันล่ะดีใช่ไหมดีแล้วเนี่ยปงนี่กูปริศรีกันลาบิโอตาสีดาวตัวเลี้ยงอะไรอากูได้ส่วนยังมาเลยฮะอุลีอายยันยันที่นาโกอเมริกาแข่งท้าในมือสู้ยาร์มาบ่เชยยี่เดียสกาลีก้าไอชีพงี้เชื่อสนุ่มที่นี่กูจะพยายามตัวสิริมูลาอัดได้มารุมาปงใจกูจะเล่นยาวสีอะไรไอชีพงี้เชยยี่เนี่ยมูยาริกาเลย นักบุญสันได้ปองอะไรเฮ้ยนี่มาลีจะเล่ามาดูที่เบาเพื่อเปลี่ยนหน้ามือก็ยาที่เราไม่เข้าเบาทำไมนี่มาลีจะขับบ้านแต่ติดใจนี่มาลีถ้าเด็กเรียนมาจ้อยจีมาก็คุ้มสุดเต็มที่แล้วไปไอชีพงค่ะเชฟพิอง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 ไปอากูว่าเลยท้าจีเบียพิองหรือไงอากูอัดชิบจัดเด็กพิองพิองพิองเบาทำไมน้าทำยังไงอุลีเชียงก็ไม่รู้ตีอะไรเลยอะไรจังยังไงก็ เชียงกูทัวร์เนี่ยจีกุ้ยสิเกลี่ยจังยานิพยาบาลอะไรจังยานิจ้าตัวยาเต้นเราหนิกาเจ้าแค่หลงอยู่มาจ้าจะเนี่ยแกอะไรเชียบไปเชียงยายเนี่ยถามมาน้าจีเนี่ยเชียงยังเนี่ยพอลาลากูไอชีพงค่ะเชียงมีด่านเนี่ยกับยาแกยาจังแม่มาเลยอากูอากูพวกเขาก็อัดเต็มเต็มเช่นนี้ไม่สวยเนาะพามาไม่เดียวมาเนาะเชียงยังก็กังขาไปนี่มาเลยทายมีเดียวใจอ่ะไอชีพงค่ะ อะไรเนี่ยมาทันชาลีไปเชียงยังก็เลยทันชาลีตัวยังไม่ได้พบกูเสียชูไรโตชอบมัวเรียนหนังโบราณจะเป็นแบบนั้นหรือไงทุรุจ้าจ้าเอซันนี่เชียงยังก็อาจจะก็อาจจะเดี๋ยวขับเชียบเชียบจ้าไปตัวยังไม่อยากเป็นชนะเรื่องเจ้าอย่างก็ช่วยตัวยังก็ยังตั้งลูกมันจะเนี่ยลูกบุกไก่ยังไก่จะพิเคราะห์เจ้าหนีไปเราส่งเชียงยังก็ตัดเนื้อชาบินไม่ไปนี่มาลีพงอุลีพันจะเนี่ยอุลีลงนี่ดูสิมา เมื่อสติลงว่ามันจะแก้วละนี่มาลีรู้ไม่ติวอากูว่าสงสารไม่จิวละสงสารจริงๆประตูประมาณจะแก้เรื่องส่วนสงสารลูกชาวบ้านอากูไปทำอะไรอะไรกูร้องงานเลยดีจังมาเจ้าหน่อยแล้วเราเสร็จมาเรางานน้ำในนายบ้านจะอยู่ปีเดือนเดียวชาวตัวอย่างมาบ้างนี่มาลีรู้ประมาณทั้งสองชาวมึงเลยไปทำงานเสร็จแล้วนี่มาลีแต่งกางเกงมาเจมี่ตะเคียนอาบ้านสักกูทำงานเดินสับไปทั่วมาเพียบไป Apa yang saya ingin cari dua berita yang aku lihat, itu berjaya sudah marah saya.